Psycho Cosmetics ချစ်သူတွေအတွက်ကံစားမဲ့အစီအစဉ်တစ်ခုရှိပါတယ်ပထမဆုံးငွေကျသိန်း100ဒုတိယဆုံးသိန်း50တတိယဆုံး25သိန်းအပါအဝင်တခြားဆုမဲ့ပေါင်းများစွာပါဝင်ပါတယ် Psycho Cosmetics 1000ခွဲဖို့ဝယ်ယူရုံနဲ့ကံစားမဲ့ coupon တစ်စောင်ရရှိပါမယ်အဲ့ဒီ coupon ထဲမှာပါဝင်တဲ့အချက်အလက်တွေကိုပြည့်ပြည့်စုံစုံဖြည့်ပါပြီးရင်ဝယ်ထားတဲ့ဆိုင်မှာရှိတဲ့ကံစားမဲ့ပုံလေးကိုထည့်လိုက်ရုံပါပဲကံစားမဲ့ကာလကအခုကနေစတင်ပြီးတော့ဒီ2018ဒီဇင်ဘာလကုန်ထိဖြစ်ပါတယ်မနိုင်ပြောရမယ်ဆိုရင်တော့ရိုက်ထားတာဂျာပြူဖြစ်တဲ့အတွက်ကိုယ်လည်းမမတ်မိတော့ဘူးဒီစကားတွေအပလော့တွေလည်းမမတ်မိတော့သလိုကိုယ်ရိုက်ဘိုင်တွေနေလို့တာဆိုလည်းမမတ်မိတော့တဲ့အတွက်နည်းနည်းလေးစိတ်ပူမိတာပါရှိတာပါနော်ပရရှိုးမလာခင်မှာကြီးလိုက်တဲ့အခါမှာကျတော့ကားကောင်းတကားလို့ကျွန်တော်သတ်မှတ်လို့ရတဲ့ကားမှာပါတယ်ဟာရတဆုံနေပေါ့နော်ရတဆုံနေဟာတာဆိုလည်းဟာတာဟိုဒီဟိုဘောဟာတာလေးနဲ့ဒရမလေးလည်းပါပါနော်ဘဝတယောက်ပေါ်လည်းပါတယ်ဆိုတော့လေးကောင်းတယ်ကြည်ရစိတ်ကြည်ရကဒီကိုယ်ရိုက်တာလေးနဲ့တစ်ချက်လောက်မင်းသက်အဲမကွာတော့ဟာပါမမီဘူးတယောက်ရဲ့အမေပေါ့နော်အခုစိတ်ကနေပါတယ်ဒါပေမဲ့ကိုပေးထားတဲ့နေရာလေးကိုကြောက်အောင်တော့အားလုံးပြတ်သက်ကြရအောင်တော့မကွာဒီတိုင်းအေးဆိုကနေမအိခန့်နေရာကြီးရပါတယ်ပြောပြီးမအိခန့်နေရာကိုစားဝတ်တိုင်းလည်းမိုက်ရပါတယ်မမီရဲ့အမေပေါ့မမီကိုကိုကမမီကိုကွာယူလာတမီးကိုတင်းစလို့ခိုင်းမလို့သူဖြစ်ချင်တာကျုံမိပါမှာရှိရလေတမီးကိုရမ်းလုခိုင်းချင်မတကယ်တော့သူတို့ဖြစ်ချင်တာလေသူတို့ငငယ်တော့မလုခဲ့ရတဲ့ဟာကိုကိုတမီးကြမှာတော့တမီးကတော့ကိုကဖြစ်ချင်တာကိုပဲမင်းမီဖြစ်ပဲပေါ့အဲ့လိုပါဆက်လာထားတဲ့ချိတ်ပုံတက်ရတာရယ်နော်အဲ့ဒါအဲ့လို idea နဲ့ထုတ်တာဒီကားမှာအိုက်တာလဲစုံနေဆိုတော့လေဟိုသူများတွေဝတ်တဲ့ပုံစံနဲ့ကိုတို့အောင်ဆိုပြီးစဉ်းစားလိုက်တော့အဲ့လိုထိုင်းဒီဇိုင်းလေးပေါ့နော်ထိုင်းဒီဇိုင်းလေးဝတ်မယ်ဆိုပြီးတော့ဒီဇိုင်နာနဲ့တော့ကြောက်တက်လိုက်တာပေါ့နော်တကားလုံးစားအဲ့လိုချုပ်ဝတ်တာကာရက်တာအတွက်လဲပါတယ်လို့အဲ့လိုရုပ်ရှင်ဆိုတာမသေးကြဘူးလေဒီကားတကားဥပမာဆိုတော့အခုရန်ခစ်စားနေတဲ့အင်ဂျင်ကိုဟိုဖစ်ရှင်တစ်ခုဝတ်မယ်ဆိုလို့ရှိရင်အဲ့ရုံတင်တဲ့အချိန်မှာအဲ့ကောင်ခစ်စားချိန်မှာခစ်စားတော့မှာကိုပိုင်ဒီဇိုင်းဖြစ်တဲ့အခါကျတော့ဘယ်ချိန်မဲတင်တယ်အခုဆိုတော့ဒါနှစ်တော်ထားသွားပြီလေအဲ့ကိမှာခစ်စားတဲ့ဟာမျိုးဝတ်လိုက်ရင်အခုဆိုလို့ရှိရင်တော်တော်ကြီးကိုဂွမ်းပါပဲအခုကနည်းနည်းဟိုကိုဒီဇိုင်းတဲ့ကိုချုပ်ဝတ်တာဖြစ်တဲ့အတွက်အခုချိန်ကြီးအဲ့ဒါဝတ်တော့ဘာမှမဖြစ်ဘူးပြဿနာမရှိဘူးနော်ဟုတ်လားဒီကစေးကြောင့်ဒီလေးဒီကောကတော့ဘာပါမင်းမီရောရဲ့အမေဆိုအပြားပဲ ready made ပဲဟိုဟာဝယ်ပြီးတော့ဝတ်လိုက်တာပေါ့အဲ one set ကလေးတွေပေါ့ sequence လေးတွေနဲ့ဆိုဟိုတရမယ်ပေါ့နော်အဲကိုရီးယားမမေပေါ့ဒီနောက်ကိုအောင်ပါအဖောက်ထားပြီးတော့ခုနကတက်တက်အတီရလိုက်တာအဲ့အတီကမှသူနဲ့ကိုယ်နဲ့အဲ့လိုမျိုးမတည့်တဲ့ character လည်းဖြစ်မှာလေအမြဲတမ်းမတည့်မှပဲရှိရတာဆိုတော့တည့်နေအစင်မပြေဘူးအဲ့အဲ့ကြောင့်အဲ့လိုမျိုးလောက်လာပြတော့เนาะဒါလည်းကိုယ်ကအမြဲအမျိုးလေးလုပ်ချင်တယ်ဆိုတာလည်းအမျိုးစင်ပြေသွားတာလို့ပေါ့အမှန်တကယ်တော့ရုပ်ရှင်ထဲမှာဖြစ်တဲ့ဖြစ်ပြက်အခုဖြစ်သွားတဲ့ဖြစ်ပြက်ကဟိုတကယ်လည်းပြင်မှာရှိပါတယ်။ဘာကြောင့်လဲဆိုတော့ခါကြလို့ရှိရင်ကိုယ့်ရဲ့အလုပ်ကြောင့်ဟိုလူမွေးတွေပြက်ကွက်တာရှိရဥပမာလို့ဆိုလေလူမွေးပြက်ကွက်တာရှိဥပမာဆိုတငယ်ချင်းမင်္ဂလာဆောင်မတော်နိုင်တော့ဒီနေ့ပဲကိုအရာရဲ့သမီးမင်္ဂလာဆောင်ပြည့်တယ်မင်္ဂလာဆုံးပြည့်မတော်နိုင်ဘူး။ဒါအဲ့တော့မာနာကြီးလို့လားဘဝင်မျိုးလို့လားအဲ့လိုလည်းမဟုတ်ဘူး။ကို့မလေးတော့ကကို့အလုပ်ကပရက်ရှာကမကြီးမဖြစ်လာမှာဆိုတော့ညကြမှာပဲအိမ်သွားပြီးတော့ဟိုတော့တောင်းမှန်ရမှာပေါ့နော်။ဒီကသမားချင်းချင်းဆိုတော့ကိုရာတို့လည်းနားလဲပါတယ်သူတို့လည်းတောင်းမှန်တာလည်းပေါ့နော်။ကိုကင်းနာမကိုညပိုင်းကြမှာလာခဲ့တယ်။ဘာလို့ဆိုဒီရာလည်းအမှုပညာသမားအမှန်တိုင်းပြောမယ်ဆိုလို့ချင်းပိတ်သက်နဲ့ဒီအမှုပညာလောကကြီးကပိုက်သွားတာပေါ့နော်။ဒါကိုကိုရာလည်းနားလဲပါတယ်။ညကြတော့မှနှစ်ယောက်သားတိုင်ပြီးတော့သွားကြမယ်လို့။ဒါတော့ပါတယ်ဝင်းမုံရွှေရဲ့ character လည်းအဲ့လိုပဲ။သူကဇေနတ်တော်ကိုရီးယားဟိုကုမ္ပဏီကစာရေးချုပ်တွေကဒီ joinness တော့ဖြစ်ရမယ်ဒါတော့သဘောတူရင်မင်းသမီးတင်ပေးမယ်သူပြောပြီးမှသူပြောပြီးမှလို့ဆိုတော့သူကအကို miss ခေါ်ခြင်းနဲ့လေသူအဲ့ချိန်မှာမီဒီယာတွေကလည်းရှိနေတယ်ဒါသူတကယ်လို့မြန်သွားခေါ်လိုက်ရင်သူသူ့အလုပ်ထိခိုက်မလားဆိုရဟာနဲ့မသွားဖြစ်ခဲ့ဘူးဆိုတဲ့ဟာကိုပေါ်လွင်အောင်ပြထားတယ်အဲ့တော့ဒါကြောင့်မရှိရင်ချုပ်ဟိုမိသားစုဝင်တွေရွှေမျိုးတွေကဒါကြောင့်ကိုယ်ကိုအထင်လွဲရရှိရတယ်အဲ့ဒီကောင်ကတို့မခေါ်ချင်တာလည်းမပြောချင်တာအမှန်တကယ်တော့မဟုတ်ကိုယ်လည်းကိုယ်ကမစကားပြောနေတယ်မတိုင်လို့ချနေပြီဆိုကြပါဘူးသူတို့အတွင်းစကားလည်းနှုတ်ဆက်လို့မရဘူးဖုန်းတော့ပြောလို့ပြောလို့မရဘူးလေမတိုင်လို့ချနေတဲ့အချိန်မှာအဲ့လိုပြောရင် director ကိုစုမာလေစုမာဆိုရတဲ့ခြားတော့ကိုယ့်ရဲ့ senior ကဟိုဝိုင်းရရှင်နေရရှင်နေပါတယ်ဒါပဲသူတို့ကဘုံကကိုယ်စကားပြောနေတာကိုထိုင်ဆောင်နေရတဲ့ဟာမျိုးဆိုလည်းမဖြစ်ဘူးဒါလေးလည်းပေါ်လွင်ပြသွားနိုင်တဲ့အတွက်ကျွန်တော်တို့သဘောကျတယ်ဒါလူမြတ်သမားတယောက်ရဲ့အခက်အခဲလူမြတ်သမားကိုဟိုနားမလည်နိုင်တဲ့ဒီမိသားစုဝင်တွေရဲ့သူတို့ရင်ထဲခံစားချက်ပေါ့နော်နားမလည်နိုင်ဆိုတော့လေသူတို့ဂရင်းမဆိုင်ဘူးလို့ထင်လို့နားမလည်နိုင်တာအားငယ်တာပေါ့အားငယ်တာပေါ့အားငယ်တာပေါ့ဒီကမ္ဘာကြီးတွေလည်းတို့တို့လေးနဲ့ကိုယ်စောအထီးမြောင်ပြသွားနိုင်တယ်ပေါ့နော်ဘာကောတော့ဒါဒီကမ္ဘာကတော့ဟိုတမီးတဲ့အမေကပုတ်ဖြစ်ချင်တယ်ဆိုရဲဥစား mistake item လေးတွေပေါ့တမီးကဟိုတို့အားအပြစ်နေကိုယ်ကြီးပဲဝင်ပြောတာကိုယ်ကြီးပဲမင်းသမီးဖြစ်ချင်တာကိုယ်ကြီးပဲပြောလိုက်ရင်တလွဲပေါ့အဲအဲ့အားလေးတွေပြသတာပါခင်ဗျာကို director လည်းလောက်ပြီးပါ director တိုးဆောင်တယ်ကွာချက်ချက်လို့ပြောတာပါဟာတော့ကွာဗျာတော်တော့ညနာကိုဂျုံဂျုံကြတော့ကွာညတွေ့ရ
ုတ်တယ်မနိုင်ရတော့ပဲကျွန်တော်ပါတယ်အရင်ပဲတတိယဟိုပြည်သူကသွားဘလုံးမွဲလာကြည့်ကြတာဥစ္စာတော်တို့နဲ့မန္တလေးမှာကျွန်တော်သွားရိုက်တဲ့ coffee shop နဲ့တို့ကတော့လယ်ထဲမှာထိုင်နေမှာကျွန်တော်ဘုံ coffee shop မှာကျွန်တော်ဘားလေးတစ်ခုမှာရိုက်တယ် coffee shop ရဲ့ဘားလေးမှာရိုက်အာကျွန်တော်တို့တော့တတိယပုံစံပြောအခုပြောတာပဲတိုးဆောင်မဲ့လောက်ပါဆိုအခုဒရိုက်တာလို့တော့အကုန်လုံးဂျလုံးမလုံးတွေကိုပြစ်မရုပ်နေတဲ့ကြာပြင်မန်းနေတကားလုံးကအခုမှတာဝန်အများကြီးရှိအောင် तू ကမကောအများနဲ့လည်းမိရမလေးပါအများနဲ့အင်တာဗျူးမှာပြောပါတယ် तू ကဘက်ဆုံးတော်တဲ့အမှုပညာသမားပေါ့နော်အခုချိန်မှာ तू ကအိုက်တာဟိုကစားတဲ့ချိန်မှာတော့မဘေးနားမှာရှိတဲ့သူရဲ့ dialogue တွေကိုလည်း तू ပို့ပြီးတော့မှတ်နိုင်တယ်နောက်တစ်ခါ mistake idea တွေအစားသင်ပေးနိုင်တယ်နောက်ပိုင်းကျအခုဒရိုက်တာဖြစ်လာတဲ့အချိန်ပေါ်မှာ तू ကိုယ်တိုင်လည်းအိုက်တာဖြစ်တဲ့အတွက်ကြောင့်မ तू အရန်ပင်ပန်းတယ်အားလုံးရဲ့ဟိုဟိုအိစားမှန်သမျှသူ့ကောင်းပေါ်မှာရှိနေပေါ့နော်ဒါပေမဲ့ तू အားလုံးကမချို့ရွေးမဲနဲ့ तू အားလုံးကိုလှုပ်သွားနိုင်တယ်နောက်တစ်ခါသူ့ရဲ့ item ပေါ်မှာလည်း तू လုံနိုင်တယ်သူများတွေရဲ့ item တွေကိုလည်း तू တင်နိုင်တယ်ကင်မရာဝက်ကအစား तू ချနိုင်တယ်ပေါ့နော်ဇက်အိမ်ကိုလည်း तू ပဲရှာတာအဲ့တော့အကုန်လုံးတော်တယ်လို့ဘက်ကကမြင်တယ်